မင်္ဂလာပါရှင်ကျွန်မတင်ကားပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ငွေကျပ်2000တန်ငွေဆက်ကိုအသည့်ဇူလိုင်လ31ရက်နေ့မှာစတင်ထုတ်ဝေမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်ငွေကျပ်2000တန်ငွေဆက်ကိုအမျိုးအစားအသစ်ကိုတော့ဇူလိုင်လ31ရက်နေ့မှာစတင်ထုတ်ဝေမယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ကဒီနေ့ဇူလိုင်လ23ရက်နေ့မှာထုတ်ပြန်လိုက်ပါတယ်နေပြည်တော်မှာရှိတဲ့မာရဝိစယဗုဒ္ဓရှုပ်ပွားတော်မြတ်ကြီးတိဆောက်ပြီးစီမှုထိမ့်မှန်နေတဲ့2022ခုနှစ်ဇူလိုင်လ23ရက်မှာမွေးဖွားခဲ့တဲ့ဆင်မျိုးတော်ရထနန္ဒကရဲ့တနည်းမြောက်မင်းနစ်ထိမ့်မှန်ဖြစ်နေမြန်မာနိုင်ငံတော်ဗဟိုဘဏ်ကနေငွေကျပ်2000တန်ငွေဆက်ကိုအမျိုးအစားအသစ်ကိုအရေအတွက်အကန့်အသတ်နဲ့ထုတ်ဝေသွားမှာဖြစ်တယ်လို့ဗဟိုဘဏ်ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အဆိုပါငွေကျပ်2000တန်ငွေဆက်ကိုအသစ်ကိုမြန်မာနိုင်ငံအတွင်းလက်လေသုံးဆွဲနေတဲ့ငွေဆက်ကိုတွေနဲ့မှဟောင်းထွက်ပြီးတော့လက်လေသုံးဆွဲဖို့မသင့်တဲ့ငွေဆက်ကိုအမျိုးအစားအသေးသေးတွေနဲ့တံပိုးတူလဲလှယ်ပေးခြင်းဖြင့်သာဖြန့်ဝေသွားမှာဖြစ်ပြီးကနဦးနေနဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်နေပြီးတော့ရန်ကုန်ဘဏ်ကွဲနဲ့မန္တလေးဘဏ်ကွဲတွေမှာဟောင်းထွက်ငွေဆက်ကိုတွေနဲ့တံပိုးတူလဲလှယ်ပေးမယ်လို့သိရပါတယ်။ဒါ့အပြင်လက်ရှိတရားဝင်လက်လေသုံးဆွဲနေတဲ့ငွေဆက်ကိုတွေနဲ့ငွေအကျွေးတွေဟာလည်းတရားဝင်သုံးဆွဲငွေဖြစ်တဲ့ဆက်လက်တည်ရှိနေမှာဖြစ်တယ်လို့ဗဟိုဘဏ်ကထုတ်ပြန်ထားပါတယ်။ဒီငွေကျပ်2000တန်ငွေဆက်ကိုရဲ့အရွယ်စားဟာအလျား15စင်တီမီတာနဲ့အနံ9စင်တီမီတာရှိဟာအရောင်ဟာအစိမ့်လိုရောင်ဖြစ်ပြီးတော့ထိပ်ပိုင်းမှာတော့မြန်မာနိုင်ငံတော်ဗဟိုဘဏ်စာတန်းရိုက်နှိပ်ထားကမျက်နှာစာဘက်အလယ်ပိုင်းမှာတော့ရတနာစင်ပြူတော်ပုံရိုက်နှိပ်ထားပြီးငွေဆက်ကိုရဲ့လက်ရာဘက်မှာတော့ငွေဆက်ကိုတန်ဖိုးကိုမြန်မာစာသားနဲ့ဖော်ပြထားရှိတယ်လို့သိရပါတယ်။ဒါတောင်တောင်မှလည်းပဲငွေဆက်ကိုတန်ဖိုးကိုမြန်မာအင်္ဂလိပ်ကဏ္ဍနေနဲ့ရိုက်နှိပ်ထားပြီးတော့ငွေဆက်ကိုနံပါတ်ကိုမြန်မာအက္ခရာမြန်မာကဏ္ဍနဲ့အလျားလိုက်အင်္ဂလိပ်အက္ခရာအင်္ဂလိပ်ကဏ္ဍနဲ့တောင်းလိုက်ရိုက်နှိပ်ထားကလက်ဝဲဘက်မှာတော့ရတနာစင်ပြူတော်ဦးကောင်းပုံရေးစာပါရှိကြောင်းငွေဆက်ကိုရဲ့ဘယ်ညာအစွန်တွေမှာတော့အမြင်အာယုံချွတ်ယွင်သူတွေအထီအတွင်းနဲ့အာယုံကံသိရှိနိုင်တဲ့မြင်းကို12ချောင်းစီရိုက်နှိပ်ထားကကြောဘက်မှာစကိုင်းတရားပုံနဲ့အရာရီတရားရှရနာပုံတို့ကိုရိုက်နှိပ်ထားပြီးအပေါ်ပိုင်းမှာ Central Bank of Myanmar စာရန်အောက်ပိုင်းမှာ 20,000 ကျပ်ဆိုတဲ့စာရန်တွေရိုက်နှိပ်ထားကဒါ3000မှာငွေဆက်ကူရဲ့တန်ဖိုးတွေကိုမြန်မာအင်္ဂလိပ်ကဏ္ဍနေနဲ့ရိုက်နှိပ်ထားတယ်လို့သိရပါတယ်။ဒါ့အပြင်နောက်ကျော်ဘက်မှာတော့ရှို့ထောင်အမျိုးမျိုးကနေပြောင်းလဲခြင်းရင်ရွှေရောင်ကနေအစင်းရောင်ကိုပြောင်းလဲတဲ့ကာလာရှစ်လုံကြုံရေးကျိုးကိုဒေါင်းလိုက်မြုပ်နှံထည့်သွင်းထားရှိတယ်လို့လည်းအထက်ပါထုတ်ပြန်ကြမှာပါရှိပါတယ်ရှင်။ဆက်လက်ပြီးတော့ကိုချင်းမီကိုဖြိုးစင်ရတော်ကိုလှမျိုးအောင်နဲ့ကိုအောင်သူရဆော်တို့ကြာဆုံးခဲ့တာတစ်နှစ်ပြည့်ထိမ့်မဲ့ပြုလုပ်တယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။တရားကောင်တို့ညော်ရည်ချက်ပြည်သူအားနဲ့စက်ချိတ်တဲ့ဇူလိုင်လ23ရက်2023ခုနှစ်မနက်7:00နာရီမှာစောင့်ကြည့်ပါဆိုပြီးတော့လူခဲ့တဲ့နေ့ဒီလိုနေ့မှာအားလုံးဆိုရင်တထိန်ထိန်နဲ့နားဆွင့်ကြကြရပါတယ်။ထောင်ထဲကထုတ်သွားပြီးထောင်ထဲမှာကျိုးတိုက်ဆောင်ဘက်ကနေတရားပွင့်တန်းနေတက်တက်ကြရတယ်။ကျိုးတိုက်ကိုတန့်ရှင်းပြီးလုပ်နေကြတယ်။ရရပောင်းဝင်းနဲ့စစ်သားတွေအုံလိုက်ရောက်လာကြတယ်။တခုခုရှိပုံပဲဒီသတင်းလေးနဲ့ပြည်သူတွေတော်လှန်ရေးအင်အားစုတွေရင်တမောင်းမှနဲ့လူဆန်ကြပါစေလို့မဖြစ်နိုင်မှန်းသိရတဲ့အန်ကျိတ်ဆူတောင်းပေးကြပါရစေ။နောက်ရမှာမိသားစုနဲ့ပေးတွေ့ခဲ့ပြီးတော့ကာယကံရှင်တွေကိုယ်တိုင်တော့စီရင်ပေးခံရမယ်လို့မသိခဲ့ကြပါဘူး။ဘသူမှကြိုတင်မသိခဲ့ပဲနဲ့2022ခုနှစ်ဇူလိုင်လ23ရက်နေ့မနက် 3:15 မိနစ်မှာကြိုပေးကွက်မြတ်ခံခဲ့ရပါတယ်။2023ခုနှစ်ဇူလိုင်လ23ရက်နေ့မှာတော့မြို့တော်လိုက်ရဲ့အတွင်းမှာသူရဲကောင်းကိုဂျင်မီကိုဖြိုးစီရတော်ကိုလှမျိုးအောင်နဲ့ကိုအောင်သူရဆော်တို့ကြာဆုံးခဲ့တာတစ်နှစ်ပြည့်ကိုပြုသတိရတဲ့အခမ်းအနားတရက်ကျင်းပသွားမယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့မော်စကိုဇီးဝဲစင်တာတခုမှာရင်နွေးပိုက်ပေါက်ပြီးတော့လေးဦးထပ်မင်းကွယ်လွန်တဲ့ဆွေအကြောင်းကိုဖော်ပြပေးကြပါမယ်။မော်စကိုအနောက်ပိုင်းကဇီးဝဲစင်တာတခုမှာတော့ရင်နွေးပိုက်တခုပေါက်ကွဲပြီးတဲ့နောက်ဇူလိုင်လ22ရက်ကလူလျောက်ထပ်မင်းကွယ်လွန်ပြီးတော့နောက်ထပ်လူများပြားတန်ရာရှိခဲ့တယ်လို့မြို့တော်ကဆိုပါတယ်။မြို့တော်ဝန်စာကင်းဆိုပြနဲ့ကတော့တန်ရာရသူတချို့ကမိလောင်တန်ရာတွေရရှိခဲ့ပြီးရေးပေါ်ဌာနတွေကအခင်းဖြစ်ပွားရာနေရာမှာကူညီဆောင်ရွက်နေတယ်လို့ဆိုပါတယ်။ဗီဒီယိုမှတ်တမ်းတွေရရောအဆောက်အုံတစ်ခုလုံးရေရှမ်းပြီးတော့တကားဝါမှာရင်းနှွေးမှုတွေစီးထွက်နေတာကိုတွေ့ရပါတယ်။ That season လို့အမည်ရပြီးတော့ပရမီနာကိုရာလို့လူသိများတဲ့ဂုံတိုက်ကို2009ခုနှစ်မှာဖွင့်လှစ်ခဲ့ပြီးတော့စတိုးဆိုင်ပေါင်း150ကျော်ရှိပါတယ်။ထိခိုက်ဒဏ်ရာရသူအားလုံးကိုတော့ဆေးဘက်ဆိုင်ရာအကူအညီတွေပေးနေတယ်လို့ဆိုပြနေကပြောခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့မိုးခါမုန်တိုင်းကြောင့်ပျက်စီးသွားတဲ့အငူမော်စစ်ကံတရာမပြင်းစင်နိုင်သေးဘူးဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မခိုင်ပြည်နယ်ရတိတောင်မြို့နယ်အငူမော်စစ်ကံတရာကတော့ပြီးခဲ့တဲ့2လကျော်ကမိုးခါမုန်တိုင်းကြောင့်ပျက်စီးသွားခဲ့ရတာဖြစ်ပြီးအခုလည်းမပြင်းနိုင်သေးတာကြောင့်ခေးသားပြည်သူတွေခက်ခဲတွေ့နေရပါတယ်။
Angoma Tita can Luchi Umao Shuwenkaro, Tingumo Sekan Drago, Yetita Mulan Sibeka, Taitang Tinet Lilan Tayang Charara, Angoma Sekan Kani Setu, Jijan, Piego, Ludiaku, Tatanja, Sankerziku, Natang Haya, Kayu Nirava, a cook Yasinid Sekan Draka, Lemyaji, Yasiram, Hobu Suro, Lilan Tayang Chare, Sibin Tayaga, Lubiyama, a cooga, a concaro, Kaude, Pubian Bucharo, Matihan, Sandi Chabari, Luxuare, Angoma Sekan Drago, Natanga Gunema. PAG Bright Asha Japan Puega Disau Kera Pyabiro Natak Chagu Nema PC Kiraja Rakai Pine Soya Puesi Go LIP Pyadero PAG Tawishidu Yashi Diaga Suware Tenoro PAG Garo Mauro Ngomo Dra Deshau Drare Ne Ngomo Seka Drago Natak Ngaku Nema Salo Kejare Natak Chagu Nema Ngomo Seka Dra Pawe Mauro Ngomo Landra Deshau Ga Dra Sintonze Jogo Rakai Pine Soya Puego Lepiao Pigari Pyadero Suware Angoma Sekan Drakaro, Alaya Lisa Konabi, and Nan Tonse, Tataman Habi Shibio, Mira Salia Mara Kai Binego, Way out, Taika Tore, and Lono, Akane Muka Monaja, Sesan Pound of Machine, Concrete, Puja, Pagina, Preparation, Salabido, Linian Taika Muja, Jesse Tore, Kokai Munit, Jopi Yoga, Satanya, Petayalu, Yuibu, Kuni, Lu, and Linus, Red Jungle, Popia, Pijamare, Shavin and Yapan Kokai Munit, Gounding, Jiwa Ozu, Jopi Yoga. ဒီပြင်တိုက်ခတ်မှုကြောင့်စာတင်ကြောင်းပျက်စီးခဲ့ပြီးတော့ပြုတ်ပြင်ဖို့အတွက်အရေးပေါ်အကူအညီတွေလိုအပ်နေပါတယ်။ဒီကရက်ကျွန်တော်လဆက်ကိုရဲ့ညနေ9:00လောက်မှာကြောက်ပြင်ရွာလေးလေးပြင်တိုက်ခတ်ခဲ့ရမှာစာတင်ကြောင်းပါဝင်ဖုန်းတော်ချင်းကြောင်းနဲ့နေအိမ်စစ်တပ်အိမ်ပျက်စီးခဲ့ပါတယ်။ကြီးမာကနေအိမ်ရောဖုန်းတော်ချင်းကြောင်းရောပျက်စီးသွားတယ်ကျွန်တော်ကစာတင်ကြောင်းမှာပဲအိမ်တို့
ှိတာကြောင့်ကြောင်းပိတ်ထားရတယ်လို့ဆိုပါတယ်လက်ရှိမှာပြည့်စည်သွားတဲ့နေအိမ်တွေနဲ့ပြန်လည်ပြုပြင်လို့မရသေးတာကြောင့်ထင်းနဲ့ဖြစ်တယ်လို့ပြန်ဆိုင်ထားပြီးတော့နေထိုင်ကြတယ်လို့ကြောင်းဆရာကဆိုပါတယ်ကျေးရွာမှာကအင်ဂျီကလည်း20လောက်ပဲရှိတယ်။စာတင်ကြောင်းကအသက်ပြန်လဲတည်ဆောက်ဖို့လည်းမလွယ်ကူတော့ဘူး။သူတို့အဆောင်အဉ်ရေတောင်ခက်ခဲကြတယ်။အခုအလှူရှင်တွေအများပေါ်လာစေခြင်းနဲ့ကလေးတွေလည်းစာတွေအများဆုံးပြန်သင်ပေးစေခြင်းနဲ့အကူအညီတွေအရန်လိုအပ်ပါတယ်လို့ဆိုပါတယ်။ကျောင်းပြရွာနေမှာရှိတဲ့ပန်လုံးကျေးရွာမှာလည်းနေပြင်းတိုက်ခတ်မှုကြောင့်နေအိမ်လေးတော့ပြတ်စင်ခဲ့ပါတယ်။ကိုညီပေးတော်သူတွေအနေနဲ့ကျောင်းပြရွာကကျောင်းဆရာရဲ့ဖုန်းနံပါတ် 3952-939-89 ကိုဆက်သွင်းနိုင်တယ်လို့ဆိုပါတယ်။ဇူလိုင်လ19ရက်ကော့ဖိုင်မြို့မှာရှိတဲ့ကျေးရွာတွေပဲနေပြင်းတိုက်ခတ်မှုကြောင့်နေအိမ်တရာကျော်ပြတ်စင်ခဲ့ပြီးတော့မန်နော်ရွာကအသက်12နှစ်အရွယ်အမျိုးသမီးငယ်လေးတအုပ်နဲ့နေရဲလွင့်ရွာကနေကွယ်တော်ခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့မြမကြောင်းမြတ်နဲ့တတ်တုတရားမဝင်တိုးဖို့မှုပြင်ပတင်ပို့မှုပို့တိုးလာတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။2022ခုနှစ်ကနှစ်နှစ်ကျော်ကာလအတွင်းမှာကျောင်းစင်းတံမျိုးနဲ့မြေရှားတပ်တို့တွေဟာတရားမဝင်တိုးပေါ်မှုတည်တည်တတ်တာမြင့်တက်ခဲ့ပါတယ်။ဒါ့အပြင်ကျောင်းမြတ်နဲ့တပ်တို့ဥပဒေတင်ပို့မှုကလည်းတိုးမြင့်လာတယ်လို့သွေးဆုံးဝင်ဖြတ်တောက်ရဲ့လှုံ့ဆော်မှုအဖွဲ့ရဲ့အစည်းအဝေးခန်းစာကသိရပါတယ်။ပြပောက်ကိုအဓိကတင်ပို့မှုကကျောင်းစင်းမြေရှားခဲ့မဲ့ယူကျင်းနေနေကဗရမများတို့ဖြစ်ပြီးတော့အဲ့ဒီထဲမှာတရုတ်နိုင်ငံကိုကြောင်းမြတ်နဲ့တက်တူတင်ပေါ်မှုအများဆုံးဖြစ်ပါတယ်။အနောက်နိုင်ငံတွေဟာမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့မှုတွေလုပ်နေပေမဲ့တကယ့်လက်တွေ့မှာတော့အကောင့်တွေပေါ်တာအားနည်းနေတယ်လို့သွေးစွန်ဝင်ဖြတ်တောက်ရေးလှုံ့ဆော်မှုတာဝန်ရှိသူကဆိုပါတယ်။အနောက်နိုင်ငံတွေဖြစ်တဲ့အမေရိကန်၊ဆွစ်ဇာလန်၊အီတလီတို့ကနေပြီးတော့မြန်မာနိုင်ငံကနေဗရမများတွေကြောင်းမြတ်နေနာတွေကိုတင်ပို့နေတယ်လို့ရှာဖွေတင်ရှိရတယ်။2029နှစ်ဆိုရင်တော့96တန်းလောက်ထိသူတို့နိုင်ငံကိုတင်သွင်းတာတွေရှိခဲ့တယ်။2022ကျတော့ယနေ့ကြာသွားတယ်85တန်းပိုလောက်တင်သွင်းခဲ့တာတွေ့ရတယ်တစ်ချက်ဆိုရင်တော့ကတော့မြမကြောင်းမြတ်ရတနာလုပ်ငန်းတွေကိုတော့ EU ပါဝင်စီးပွားရေးပိတ်ဆို့မှုတွေချမှတ်ခဲ့တဲ့အခြေအနေရှိတယ်တကယ့်လက်တွေ့မှာအကောင့်ထဲပေါ်တာအားနေတာတွေ့ရရင်လို့ဆိုပါတယ်လုပ်ခဲ့တဲ့နှစ်နှစ်ကျော်အတွင်းမှာတရားမဝင်တိုးပေါ်မှုဥပဒေပြင်ပကနေတိုးပေါ်မှုတွေမြင့်တက်လာတာတွေ့ရတယ်ကြောင်းစိမ့်နေခင်းမပြူမြေရှားတချို့အရာတွေကိုတော့အဆပေါင်းများစွာတိုးတက်လာတာတွေ့ရတယ်နိုင်ငံခြားကိုတင်ပို့မှုများလာတဲ့ဆိုပေမဲ့ဝင်တဲ့အခွန်ပမာဏကအရင်ကတော့မရှိတော့ဘူးအထူးသဖြင့်တက်တုတွင်နဲ့ကြောင်းမြက်ကဏ္ဍပေါ့သူတို့အတွက်ဝင်ငွေကအရင်တော့မရှိတော့ဘူးလို့သွေးစွန်ဝင်ဖြတ်တောက်ရေးလှုံ့ဆော်မှုတာဝန်ရှိသူကဆိုပါတယ်ရှင်အနောက်နိုင်ငံတွေဖြစ်တဲ့အမေရိကန်ဆွစ်ဇာလန်နဲ့အင်ဒိနီနိုင်ငံမှာမြန်မာနိုင်ငံကထွက်တဲ့ကြောင်းမြက်ရတနာတွေဟာတင်ပို့တာက2022ခုနှစ်မှာ96တန်းနဲ့2022ခုနှစ်မှာ85တန်းလောက်တင်သွင်းတာတွေ့ရတယ်လို့အစိုးရကစာမှာဖော်ပြထားပါတယ်ပြီးခဲ့တဲ့ဇူလိုင်လ20ရက်ကလည်းဥရောပသမ္မတ EU ကတော့မြန်မာနိုင်ငံပေါ်ခုနှစ်ကြိမ်မြောက်အရေးယူပိတ်ဆို့မှုတွေနဲ့လူမှုကိုချောင်းနဲ့နိုင်ငံပိုင်အမှတ်နဲ့တပ်တို့တွဲလုပ်ငန်းတွေကိုအရေးယူပိတ်ဆို့တိုက်ခတ်လိုက်ပါတယ်။တိုက်ခတ်ပိတ်ဆို့မှုကအနောက်နိုင်ငံတွေကိုတင်ပို့ရောင်းချမှုနေတာကြောင့်တရားမှုမကြည့်နိုင်ပေမဲ့နိုင်ငံတကာမှာမြန်မာကြောင်မြတ်တွေကိုလေလံတင်ရောင်းချတဲ့ကုမ္ပဏီတွေဖိအားပေးခံရတာရှိလာမယ်လို့သွေးစွန်ဝင်ဖြတ်တောက်ရေးအဖွဲ့တာဝန်ရှိသူကဆိုပါတယ်။
အမှတ်နဲ့တက်တူတဲ့လုပ်ငန်းမှာနိုင်ငံပိုင်စီးပွားရေးလုပ်ငန်းနှစ်ခုရှိတယ်။နှစ်ခုရှိတဲ့အထက်မှာအမေရိကန်ကပိတ်ဆို့အရေးယူတာရှိပါတယ်။အမှတ်နဲ့ဆိုရင်တော့ရွှေတူတာရှိပါတယ်။အမှတ်တက်ကအရင်ကတည်းကဆန်ရှင်လုပ်ထားပြီးသားပါ။တရားမှုအနေနဲ့ဆိုရင်ဒီကမ္ဘာလုံးအဆင့်မှာတိတ်တော့မရှိတော့ဘူး။တက်တူကဏ္ဍအနေနဲ့ဆိုရင်အနောက်နိုင်ငံတွေကိုတင်ဖို့ရောင်းချတာနေတာကိုတော်တော်များများကတရုတ်နိုင်ငံကိုပဲတင်ဖို့တာဖြစ်တယ်။ဒီတော့ကတရားမှုအနေနဲ့အများကတော့ရှိရဲ့။ကြောင်စင်းကိုမြမကြောင်မြေနာလုပ်ငန်းဘက်ကိုစီဝိုင်းပေးဆိုမှုချမှတ်ခဲ့တယ်လို့ပါပဲ။ဒါအနောက်နိုင်ငံတွေအနေနဲ့ trade အနေနဲ့မရတော့ပါဘူး။ဥပမာနိုင်ငံတကာမှာဗရန်များတွေကိုလေလံတင်ရောင်းချတဲ့ကုမ္ပဏီကဖိအားပေးခံရတယ်။ဖိအားပေးတာတွေအများကြီးဖြစ်လာတယ်။နောက်ဆုံးအပြစ်ပြတ်တစ်ခုဆိုရင်အဆိုတော်ဝီဟာနာဆိုရင်မြန်မာနိုင်ငံကမိုးကုတ်ဗရန်များလက်စွပ်တစ်ခွင်ဝင်လိုက်ပြီးတဲ့အတွက်အများကြီးဝေဖန်ခံရတာရှိပါတယ်။ဒီတော့ကနောက်ပိုင်းမှာဖိအားပေးတဲ့သဘောမျိုးတွေဖြစ်သွားမယ်။အမှတ်တင်အမှတ်နဲ့မြမကြောင်မြတ်ရနာလုပ်ငန်းဒီသုံးခုကိုစီးပွားရေးပိတ်ဆို့လိုက်တယ်ပေါ့။တနည်းအားဖြင့်နိုင်ငံပိုင်စီးပွားရေးလုပ်ငန်းမှာသုံးခုကအနောက်နိုင်ငံတွေနဲ့လုံးဝတွဲလို့ခွင့်မရဖြစ်သွားတယ်။အနောက်ပိုင်းတွေအတွက်တော့တရားမှုမရှိဘူးပေါ့လို့ဆိုပါရစေ။